กูเลยฮ่าน่าไรด่าอันนี้ร้องว่ากูไอดอลน่าไรด่าดิฮ่าแย่ไม่ด่าเว้ฮ่าน่าไรด่าเว้ฮ่ากูพิจารณาสิสิการเลือดชีอาวะเนาะแล้วก็หนูมีงานเช่นได้ดีคาแรคเตอร์กูแล้วก็หนูว่าสิ่งเว้นซ่าคาแรคเตอร์ได้ไรละวะเลยคาแรคเตอร์วันที่สี่พ่อเอเชียปีอันนี้คาแรคเตอร์สวามิชิโร่ดีอินเตอร์เนชั่นแนลแต่ก็นั่งกันแต่ก็ว่ามาสุดแล้วเนี่ยไม่รู้ว่าใหญ่ใจอะไรคือยี่สิบจังหวะเบลูไม่ยาวกว่าเนาะใช่ยะใหญ่ที่หาเราใหญ่ระเบิดหนูมีงานทำมาชิดเด็ดจังหวะคาแรคเตอร์กูช่วยลูไม่ยาวอ๋อที่กาเลียวบ่เนาะซิเวซาพี่รอใจจ๋าเลยปริตติโอปัจมาสุจิสุจะมาเลยบ่รู้เลยซออาตากาทุซันเนี่ยบ่เนาะดูแลทุซันเนี่ยพี่รอเลยส่งๆแล้วไปแต่จําไม่รู้ตู้เนี่ยบล็อกเตียอ่ะแหละใจจ๋าเลยบ่เนาะอ้าวเปล่าบาเลยที่กาเลียวยงตินใจเลยอาไปจ๋ามาวิพันจ๋ามาเปล่าขึ้นมาเลยရှင်ที่กาเลียวขึ้นมาไม่รู้เลยขึ้นมาพอเราเกตว่าบ่เนาะอคาเดมี่บ่อที่กาก็บ่รู้เปล่ามั้ยฮาตากาเลียวบ่เนาะအဓိကအပျော်လေးနဲ့ဟိုပါပေါ့တရေကားပုံစံပေါ့နော်ဟာတကားပုံစံလေးပါပဲအဓိကတော့စိတ်ပင်ပန်းနှွမ်းနေတဲ့ဟာမှာဟိုဒီမှာလာတော့ဖြည့်ဖြောက်တယ်အပျော်သွားတယ်အဲအဲ့လိုပေါ့အာပရိသတ်တွေလည်းကြိုက်ကြမှာပါဒီကားလေးကိုဘာတမကနခင်ကဒီမှာကိုမြင့်မြတ်နဲ့အချစ်သူတွေပေါ့ချစ်သူတွေဖြစ်ကြတဲ့စင်အကိုမြင့်မြတ် ECE လောက်တဲ့ကောင်မလေးတရားပေါ့အဲ့လိုပေါ့ဒီမှာခါကြနခင်တို့အစုံကအာဒီကွန်းနဲ့စုံတယ်ဒီကွန်းရဲ့ကိုမြင့်မြတ်ရဲ့ပဲစုံတယ်ကျန်တဲ့သူတွေကတရားနဲ့မှမစုံဘူးဆိုတော့နခင်အောင်မဲမှရိုက်ရတယ်ကျန်တဲ့သူတွေခါကြတော့သူကအင်းလေးတို့တောင်ကြီးတို့မှတရားရတာပေါ့နော်ဟုတ်အဲ့ဒီကားကကိုမြင့်မြတ်နဲ့ကပထမဦးဆုံးကားဖြစ်မှာပေါ့နော်ပထမဆုံးကားဖြစ်တဲ့နေနေတော့ရှိန်တာပေါ့ဆိုအကယ်ဒမီမင်းသားနဲ့ရိုက်ရတဲ့ခါမှာပေါ့နော်အဲပြီးတော့ဒါရိုက်တာကိုပြင်းရလဲတခြားတင်ပြီးကိုပြင်းနဲ့ရိုက်ရရင်စိတ်ချမ်းသာတယ်ဘာလို့ဆိုတော့အကူကဘာပရက်ရှာမှမရှိဘူးသူနဲ့ကတိုက်တယ်လို့ပြောပြနေခင်ကဟိုပိုးတိုင်းသူဖြစ်တော့တခါကြီးမှာစကားကြီးဝဲရလေရှိရယ်အကူနဲ့ကရိုက်တော့ပျော်ဖို့ပေါ့နော်ပထမဆင်းရပေမှာရိုက်ရဆိုတော့မမိတာကအင်ကြီးအွားရောင်လေးနဲ့စပြီးတော့ညနိုင်စင်မှာဆိုင်ရိုက်တဲ့အခါပေါ့နော်ဒီမှာအမအောင်ဘန်းမှာရိုက်တာနဲ့ခင်တို့ရက်နဲ့ဆယ်လောက်တော့ကြာပါရဲ့ပေါ့နော်ဟုတ်ဘာလို့ပြောမလဲခံလေးရောပါပါတယ်ကိုကိုမြင့်နဲ့ romantic ခံလေးပါတယ်ပျော်လေးစင်းလေးပါတယ်ပေါ့နော်ဟုတ်ဘလိုလေးပြောတာလက်တွဲခေါ်လေးနော်ပြီးတော့ပြည့်ရတာစိတ်ကြက်လေးပေါ့ပြည့်ကြနေတာဟုတ်ရဲ့အော်ဒီကားလေးမှာကအဝ heavy တွေမရှိဘူးအပေါ်ပပလေးပဲချစ်တဲ့အာကိုမြင့်မြတ်ကကိုကို skill လောက်တဲ့ကွာပြန်ကြိုက်တယ်အတီကုန်းပေါ့နော်မတီကုန်းကဝင်နောက်ရှက်တယ်ဟာတာကားလေးပေါ့နော်အဲ့လိုပဲဟုတ်ပေါ်ပပလေးပဲအရင်ထွေထူးတော့မပါပါဟုတ်တချို့ကားရဲ့ခါကျတဲ့ drama ချွာရရှိရအကိုမြင့်မြတ်နဲ့လို drama ကလည်းမိတ်ချွန်နဲ့ရိုက်ထားတဲ့ဟာလေးရှိရခါတော့အဲ့လိုမျိုး heavy တွေမဟုတ်ပေါ်ပပလေးပဲဟုတ်အဲပထမဆုံးဆောင်တော့ပေါ့နော်ရှိန်နေလို့ဆိုကွာလေအာဘာပထမဆုံးဆိုင်ရတဲ့ချိန်မှာပေါ့နော်ခါလီဒိုင်အလော့တွေပါလေအလိုလေးပေါ့ရှိန်တော့မိတာလေးရှိရောလေအခု sorry နော် sorry အကူကအေးစစ်စစ်ပဲပေါ့ပါပါလေးပဲအလိုလေးပဲဟုတ်အဲဆုံဆုံနဲ့ကလည်းခင်ရမဆုံဘူးဘာလို့လဲဆိုဆုံဆုံနဲ့ခါကြတော့သူကဟာသူနဲ့အင်းလေးမှသူကအင်းလေးမှရိုက်ရတဲ့စင်းနေဖြစ်တဲ့ကြောင့်မဆုံဒါပေမဲ့သူပြန်မဲ့နေ့တွေမှာတော့လည်းခင်နဲ့လို့ဒိုင်းနင်းမှာထမင်းစားရတယ်အလောက်လောက်ပါပဲဟုတ်ချစ်ဖို့ကောင်းပါတယ်ဒါအဲ့မှာဆိုလို့ရှိရင်ဒါစစ်ပါလေရပါတာပေါ့နော်ဘယ်လိုလဲသူကလည်းတယောက်ပါပါလို့ဆိုတော့အမြင်လေးပေါ့မလို့ပြောရှိတယ်ဒီမှာတွေ့ရတဲ့ခါလေးဆုံဆုံကဒီကားမရိုက်ခင်မှာကလေးသူကထိုင်းနိုင်ငံမှာနာမည်ကြီးတာဘာလို့ဆိုတော့ beauty blogger အနေနဲ့နာမည်ကြီးရဲ့ခါမှာဟောသူ့ကိုအဲ့မှာစားသိတာ Facebook မှာဆိုရင်ဒီဘလော့ဂါလုပ်တယ်ပီဟာတာရေလုပ်တယ်အဲ့မှာကွာသတိထားမိရပြီးခါကြောသူနဲ့ရိုက်ရမယ်ခါကြောကွာပျော်သွားတယ်ပေါ့ဒါပေမဲ့သူနဲ့အစုံစင်းလေးရိုက်ချင်တာအမှန်တော့မဆုံရအောင်ပေါ့နော်စကားထဲမှာဟုတ်ဒီနေ့ရောလာမှာဒီနေ့ကလာမှာပေါ့ဘာဖြစ်လို့လဲဆိုဒီကားပဲသူကားပဲဟာအော်အလုံးနဲ့ပဲစုံတာပဲရှိတာပေါ့နော်ဟုတ်ဒီမှာတက်ပြီးအဲ့လိုမျိုးကိုကမတွေ့ရဘူးမတွေ့ရဘူးဆိုတော့ तू ကလည်းကားရိုက်ကိုရက်ကိုသူတို့ခါကြကွာရက်ကဆိုဆယ်ရက်ဆိုဆယ်အတိပဲပြီးတယ်အဲပြီးချက်ပြီးရသူကတခါတန်းပြင်တာရန်ကုန်မှာဆိုကိစ္စမရှိသူကအဲတောင်ကြီးတို့မှာရိုက်တဲ့အခါမှာပေါ့နော်ဟိုဟာသူကပြီးရတဲ့ခါတန်းပြင်စုံစုံစုံဒီဇိုင်းမှာဘန်ကောက်လည်းပြန်ပြီးတော့ပြန်ရိုက်ရတယ်ဒီဇိုင်းမှာဟုတ်ကျွန်တော်ကြာနေတဲ့နောက်ပိတ်ကားပေါ်မှာဒါကိုပြောဆောင်တာလေးကိုကြည့်ရတော့ပဲဆိုတော့ဘယ်လိုဖြစ်နေလဲ
จริงเข้ามาเนี่ยบลูเลฟสรอดียุชินกายีอ่ะบลูกายีอ่ะดิไปก้าวมาล่ะแม้ถ้าจําไม่ถูกจริงเข้าเนี่ยเพราะฉะนั้นบลูเนี่ยขึ้นนี่มาเลยเพราะฉะนั้นลึกแค่4นิควย5นิตรงย้ายกายกาเนี่ยอสิงอปีบามาล่ะอะคุคิดเนี่ยอะยิคิดแฟชั่นนี่เนี่ยบลูกว่าหานี่มาเลยสรอยังเข้านี่ค่ะเนาะชิเซปีอ่ะรอเนี่ยคือ VC ย้ายผู้เลยชื่อเยพิซาแลนด์ด้วยย้ายผู้ชื่อไปเนาะคือว่านอกปลายก็จะยงจีกายไอ้แทบปอนเนาะซาแลนด์ด้วยเลยอ่ะปูร็อกเก็ตซาจะซาแลนด์ด้วยเลยအလိုတော့မရှိပါဘူးဆိုတော့တစ်ခါလေးမှလည်းကိုကစိတ်ကူးပုံဖော်တယ်ပုံဖော်ရဲ့ကမှာအဲ့ character လေးကရရချင်းမှရရတယ်ဆိုတော့ producer ရဲ့ရွေးချယ်မှုပြီးကြ director ရဲ့ရွေးချယ်မှုကြောင့်မလို့ရရတဲ့ဟို character ရှိရတယ်ဒါပေမဲ့ကိုရချင်းတဲ့ character လေးတော့ရှိရပါတော့ဟုတ်ပါဦးလဲမပြည့်ချီချောင်းရတယ်ဒါရိုးရဲပုံစံလေးကြာ။အိုကေ။ပြည့်ချီတခုလိုဖြစ်လာတယ်။ဒီဟာတော့ရုပ်ရှင်ပေါ့နော်။ရုပ်ရှင်အရာရိုက်တာ character အရာရိုက်တာပေါ့။နေခင်တို့အနုပညာရှင်တိုင်းဒီ character ကိုနေခင်တို့ကစိတ်ဝင်စား character အတိုင်းလိုက်လုပ်ရတယ် character 1 2 3 4 action ပြီးတာနဲ့ character ဆိုတာမရှိတော့ဘူးဥပမာဒီကားတကားမှာဒီရိုးတဲ့ဆင်းရဲရမယ်ဒီမင်းသားကိုနန်းနဲ့ဆင်းရဲရမယ်ဆိုနန်းရမှာမနန်းမဲနဲ့ဆိုရင်ဒီ character ကိုမရောက်နေဘူးနန်းကိုပါနန်းရမယ်ဆိုတကယ်ကိုနန်းလိုက်ရတဲ့ဟာလေးရှိတယ်ရင်တော့ဆိုခိုးပြီးတော့နန်းလာရှိတယ်ဒါပေမဲ့မင်းသားကတော့မနန်းမိဘူးဒါပေမဲ့ character ဒီရဲ့ဒီကင်မရာထဲမှာတော့မင်းသားကိုနန်းမိတယ်ဒါပေမဲ့ပြင်မှာတော့မနန်းဘူးတကယ်မနန်းဘူးအဲ့လိုမျိုးလေးရှိရပါတော့ဒီ international တကယ်နိုင်ငံတကာဟိုမှာဆိုလာလဲနန်းပြတော့ရိုက်ကြရပါပဲအခရီးစီးကြောင်းကပြောလို့မရဘူးပေါ့နော်အဲ့တော့ရိုက်တဲ့ဟာတော့ရိုက်ရတာပဲတော့အနုပညာကသမားဖြစ်တဲ့တကြောင်တို့ character ကိုရွေးလို့မရဘူးပေါ့နော်ဟုတ်ကဲ့ဒါချဲကြရလဲဒါအနုပညာတွေညွှန်တာတော့ပြောတာပြည့်စုံကြတာတော့ပရိသတ်တွေကြတော့အမီးကတော့ပြောလို့ရအောင်ပါတယ်ပေါ့ဟုတ်ပါတယ်ဘာလို့ဆိုတော့နန်းကင်တို့အနေနဲ့အနုပညာကိုအနုပညာလိုပဲမြင်ရတယ်အနုပညာဆိုအနုပညာပဲပေးဆက်အနုပညာဆိုအနုပညာတိုင်းလိုက်လို့ရတယ်ဒါပေမဲ့ပရိသတ်တရားဒါအတွေ့ပေါ့နော်ဒီကိုသူကမလုပ်ဘူးတဲ့ခါမှာဒီလိုမျိုး character မြင်ဘူးတဲ့ခါမှာအသစ်ဆန်းဖြစ်တယ်စဲကြရပြောကြရပေါ့နော်ဒါပေမဲ့နန်းကင်တို့ကကိုယ့်ရဲ့တောင်းကိုဟိုတည်တည်ချာချာလုပ်နေရတာပေါ့နော်အဲ့လိုမျိုးဒီတွေးလိုက်ပါတယ်အဲ့ဒီဗီဒီယိုကလေးပေါ့အဲ့ဒီလိုမျိုးနန်းတဲ့အတွက်ကြောင့်လို့အဲ့ character ကိုမိသွားတယ်မိသွားတဲ့အဲ့တဲ့ချင်းစိတ်ဝင်စားတယ်စိတ်ဝင်စားလို့အဲ့တဲ့ချင်းကပိုပေါက်တယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးသွားကြတာပေါ့နော်သူ train ပုံစံကြီးอ่ะဟုတ်အဲ့တော့ဒါချင်းလေးတို့ဒါမြင်လိုက်တဲ့ချိန်မှာဆိုဘယ်လိုလေးဒါမြင်ပြီကိုလဲဟာနန်းလိုက်တာအမလီလုံးဝကိုယ့် idol ကိုနန်းလိုက်တာလေဟာရမ်းလိုက်တာပဲဟာနန်းလိုက်တာပဲဟာကိုဖြစ်ချင်နေဆိုရင်စိတ်ကအဲ့လိုလေးရှိတာပေါ့နော်အဲ့လိုမျိုးလေးအခုဖြစ်ချင်တာပေါ့ဘယ်လိုဆိုအခု idol လေးလို့လို့လို့လေးပေါ့အဲ့တော့ဖြစ်ခွင့်မရတာပေါ့ဘာဖြစ်ပါကွာအားပေးရမယ်လေအဲ့ကြိုက်ဒါအဲ့လိုတေးရောက်တဲ့ပုံမှာဆိုရင်လည်းဒါ Sunday ကိုရှိရလေဒါနားမှာဆိုရင်ဒါ Sunday ရှိရပုံမှာဘယ်လိုမျိုးကိုနန်းနဲ့စီရိုက်တဲ့အချိန်မှာပေါ့နော်ဒါဖန်လေးကဘယ်လိုလေးပြောတာလဲ။ဖန်လေးကတော့ကြိုက်မှာတော့မဟုတ်ဘူး။ဟိုဘာဖြစ်ကြိုက်မှာလို့ဆိုတော့ဒီမြမရဲ့အနုပညာနဲ့မြမရဲ့ဒီအမြင်နေနဲ့ကွာ။နင်ရလို့ဆိုပို့ဆိုးတာပေါ့။ဟိုအရင်တော့ဆိုကို့ရီစားကိုလက်တွဲပြီးတော့မသွားရဲ။ခုနောက်ပိုင်းဆိုရီစားကိုလက်တွဲပြီးတော့ပေါ်တင်သွားတယ်။ဟိုမုံစားကြတယ်၊ဖျားသွားကြတယ်။နင်မကကြတော့အလိုမရဘူးလေ။အခုခေတ်ဆောင်မှာကိုယ်ရီစားကိုကိုပါနန်နဲ့ကိုမေဖေရှင်းမှာပါနန်လည်းကိစ္စမရှိအရင်တော့ဆိုရင်ကိုမေဖေရှင်းမှာကိုယ်ရီစားကိုအောင်မနန်းရဲဘူးအဲ့လိုမျိုးလေးအခုရီစီကြောင်ကပြောင်းလဲလာတာဟုတ်လားမြန်မာနိုင်ငံအခုမှခင်ပြည်ရယ်ဆိုရင်ပြောကြရတယ်တဖြည်းဖြည်းချင်းခင်ပြည်လာတာအဲ့လိုလေးချောချောလည်းပြောရင်တရားဆောင်မှုပိုင်းနဲ့ပတ်သက်ပြီးတော့လေဒါမလို့ပဲနဲ့နန်းနေစရာလည်းမလို့ဘူးချင်းရတယ်လည်းလိုက်ခတ်ဟုတ်အဲ့တော့တခါတလေမှာ director ရဲ့ခိုင်းစီချက်ကြောင့်မလို့လေဒီအနုပညာသမားတွေကဝန်းနန်းရတာရှိတယ်ဥပမာအမဥပမာပြောရမယ်ဆိုငိုရမယ်ဆင်းမှာငိုစိတ်ကသာငိုနေမျက်လုံးကနေပြီးမျက်ရည်မကျရင်ဒါ character မမိနေဘူးဒါဆိုလို့ချင်တာပါအဓိကတော့နန်းနာမနန်းနာပေါ့နော်အဲ့လိုငိုရာမငိုရာနဲ့ညီမအဲ့ဥပမာပေးချင်တာပေါ့ဟုတ်အာဒါကားလေးကိုတိတ်ခိုင်းโอเคပါတီးကားလေးကိုဟိုဖန်ကြပါကြံပေးကြပါလို့ပြောချင်ပါတယ်